Vocal Education Sobhi Ma Gaon Sente Thare Dagme Chano Civic Education Sure Titu Niji Go Anye Chen Chano Dima Paba Me Dima Nenghe Chin Nibo No Dagme Thang Ma Se Tukri Yuga Poe Me Pi Nai Me Tu Nibo No Pi Tu Ri Bo No Lu Chu Ka Ni Dima Me Pi Nai Kwen Shi Ye Tu Ya Tung Se Kwen Tan Shi Ye Yau Cha Li Ya Di Sekun Tan Bengi Ya Sekun Tan Shi Ye Me Pi Pan Kwen Shi Ye Tu Nibo No ပြီးတော့ဒီမှာပရမချေမြေပြည့်မြတ်သူတွေကငါးတန်းရှိတယ်မတန်ဆန်းမြေပြည့်ပန်ခွင့်ရှိတဲ့သူတွေကရှစ်တန်းရှိတယ်ပေါ့နော်ဒီကျွန်တော်ပြည်သူနိုင်ငံသားတရားဝင်တွေနဲ့ပေါ့နော်ကျွန်တော်တို့မှာတည်တည်တိကျတဲ့ပေါ့နော်အတိပညာဘူးတူတာတွေအရေးအချင်းတွေပေါ့နော်နိုင်ငံသားတရားမှာရှိအပ်တဲ့အရေးအချင်းတွေပေါ့နော်ကျွန်တော်အခုပြောပြတော့မှာဖြစ်တယ်ဒီ 고메신가아마티네아마니쿠에라라시에클레아클레메사나네아마티클레메사나네아마니송마다우그루쿠에레소인디보초란짱베소인아마티보초란에냐바인소인디아마니보노에마시에디메베반콘수수바보노클레미네데쿠로노초라야메메사나시우이메베반콘시에두야르마나테인동당조시에메베네두야테인차당조시에 ဆိုတော့ဒီမှာမဲသုံးမှာမပေးတဲ့သူတွေ၆တောင်းကျော်ရှိပါတယ်ဒီမဲပေးတဲ့သူတွေထဲမှာတော့မဲကဘောနော်ပေမဲဖြစ်သွားတယ်ဗောတီအာဂျန်ပေမဲအဲ့ဒါရှေ့ရှစ်ထောင်လေးရဒါကကျွန်တော်အချိန်ကြီးမကောင်းတဲ့ရလာကြီးဖြစ်နေတယ်နိုင်ငံတော်တည်ဦးတဝူးရဲ့နေနဲ့ မဖြစ်မနေလို့ရပါကမဲပြရမှာဖြစ်တယ်ဆိုတော့နိုင်ငံသားနဲ့အုပ်စုခံလူစုဆိုတာလုံးဝမလူပါဘူးနိုင်ငံသားမှာဆိုရင်ကျွန်တော်ကျင့်ဝတ်တွေပါလာမယ်အခွင့်အရေးတွေကျွန်တော်ပါလာမယ်တာဝန်တွေပါလာမယ်အုပ်စုခံလူစုပေါ့နော်အုပ်စုခံရသူတွေဆိုရင်တော့ကျွန်တော်မှာကျင့်ဝတ်တွေဆိုရင်မရှိဘူးတာဝန်အခွင့်အရေးဆိုရင်လည်းမရှိဘူး နိုင်ငံသားမှာဆိုတော့အခွင့်အရေးကျင့်ဝတ်တွေကျွန်တော်ဒီလုပ်ပိုင်ခွင့်တွေရှိလာမှာဖြစ်တယ်ဆိုတော့နိုင်ငံသားနဲ့ဒီပြည်သူလူထုနဲ့တူတာပေါ့နော်အစိုးရဆိုရင်သူ့မှာတာဝန်ရှိတယ်အစိုးရဆိုတာနဲ့အစိုးရမှာပြည်သူလူထုအတွက်ပေါ့နော်လုပ်ရမယ့်တာဝန်တွေသူ့မှာဒီစီးပင်းစည်းကမ်းတွေဥပဒေနဲ့ခတ်ထားတဲ့အစိုးရပေါ့နော်သူ့မှာ ဒီအစိုးရသူတို့ပေါ့နော်သူရဲ့အမိတ်အာဏာပေါ့နော်သူရဲ့ဆိုဗီယက်ရှက်အတိုင်းမရှိတော့ဘူးဒါကျွန်တော်ဖွဲ့ခြားဖို့လိုတယ်ပထမဆုံးပေါ့နော်ဒါအစိုးရဆိုတဲ့နေရာမှာနိုင်ငံတော်နဲ့တူပါတယ်အဲ့ဒီစကားလုံးတွေကျွန်တော်ပထမဆုံးသိထားဖို့လိုပါတယ်ဆိုတော့အစိုးရဆိုတော့ကျွန်တော်ဘယ်လိုမြင်လဲ66ရာခိုင်နှုန်းကဘယ်လိုဖြစ်လဲဆိုရင်အစိုးရဆိုတာအဲ့မိဘနဲ့တူတယ်တဲ့ပြည်သူပြ
ဒီမှာပြပေးဖို့လိုတယ်ကျွန်တော်တို့ပြည်သူလူထုကိုအတိအမှန်ပြပေးဖို့လိုတယ်ကျွန်တော်တို့ပြည်သူလူထုကအစိုးရကိုခိုင်းမယ်ဟောနော်ပြည်သူလူထုကအစိုးရကိုကျွန်တော်တို့ကုကဲမယ်ထိန်းချုပ်လို့ရတယ်နော်နိုင်ငံတော်အစိုးရကအတိအမှန်ပြပေးဖို့လိုတယ်ကျွန်တော်တို့ပြည်သူလူထုအနေနဲ့နိုင်ငံသားအနေနဲ့ကျွန်တော်လေးစားလိုက်တာပို့လိုတယ်တကယ်မှာကျွန်တော်တို့
ပြီးတော့သူကနေလဲနန္ဒာတူစောင့်တိတို့ဒီတိုင်းနာရမယ့်အချက်တွေပေါ့နော်ဒီအပြန်အလှန်ကျွန်တော်တို့ဆက်ဆံမှုမျိုးရှိဖို့အင်တာမှာရေးချည်တယ်ပြီးတော့နန္ဒာကောင်းဆိုတာရှိတယ်အဲ့ဒီဟာတွေကိုဘယ်လိုခွဲခြားလဲဆိုရင်ကျင့်ဝတ်အရနန္ဒာလို့ခေါ်ပါတယ်ကျွန်တော်ကျင့်ဝတ်သူတွေ ethic ဖြစ်ဖို့ဆိုရင်ကျွန်တော်တို့မှာ ethic တွေရှိဖို့လိုပါတယ်ကျွန်တော်မှာကျင့်ဝတ်တွေပေါ့နော်ကျင့်ဝတ်ရမယ့်နန္ဒာကိုနန္ဒာကောင်းလို့ကျွန်တော်ဆိုရပါမယ်ဥပရိယနန္ဒာဟပ်ပွန်တင်ရှိရတဲ့သူတွေဘောနော်နန္ဒာဆစေးရေကပြရှိရတဲ့သူတွေမဲပိပန်ခွင့်ရှိရတဲ့သူတွေအသက်ဆက်ရှင်နေကြော်ပြီးမှာမဲပိပန်ခွင့်ရှိရတဲ့သူတွေနန္ဒာမိဘနှစ်ပါးမှာအမွေးပေါ်လာသူတွေဒါနန္ဒာတွေဘောနော်ဥ
ဒီကနေ့ကျွန်တော်နိုင်ငံသားဆိုရင်ကျွန်တော်ဘာတွေလုပ်ရမလဲနိုင်ငံသားဆိုရင်ဘာတွေတည်ထားရမလဲစောင်းရှောင်းရည်အဲ့ဒါတွေကနိုင်ငံသားကဖြစ်ကျွန်တော်တတ်မှတ်တာဖြစ်တယ်နောက်ဖြစ်ကဒီမှာဘယ်သူကမှတိုက်ထွန်းလာတဲ့မဟုတ်ဘူးဘယ်သူကမှလို့ဆိုတာမဟုတ်လည်းမဟုတ်ကိုယ့်အသိစိတ်နဲ့ကိုယ်တက်ကြွစွာပါရင်ဆောင်ရည်နိုင်ငံသားကဲကျွန်တော်အခုစီးရဲစီရိုးလို့မှာကို့လူမျိုးကို့ဒ
ဒီအမြတ်တမှုကိုတံမှုထားတဲ့ပြုမူနေထိုင်နေကြတဲ့နိုင်ငံသားတွေပေါ့နော်ဒါဒါတွေကကြတော့ဘယ်သူတွေဖြစ်မလဲဆိုရင်ဒီအက်တီဗစ်တွေပေါ့နော်အက်တီဗစ်တကယ်ပေါ့နော်ဟိုထောင်ချလာမှာမချောက်တဲ့သူတွေပေါ့နော်အဲ့လိုမျိုးတကယ်ကိုပြောရရင်အက်ရှင်ပေါ့နော်အရာတို့ကဆရာထက်တဲ့ဆိုတော့ပါဝင်နေတဲ့သူတွေကဒါတရားမြတ်တမှုကိုတံမှုထားပြီးမှပြုမူဆောင်ရနေတဲ့နိုင်ငံသားတွေဖြစ်တယ် democracy system စနစ်တစ်ခုလားဒါမှမဟုတ် form of government နာတော့အစိုးရပုံစံတစ်ခုလားအကုန်လုံးဖြစ်တယ်ဒီ democracy မှာဆိုရင်ကျွန်တော်ပါဝင်မှုရယ်ရှင်ပြိုင်မှုရယ်အင်တာမှာထုံးကားတယ်တနင်္ဂနွေလုံးမှာ219နိုင်ငံလုံးတွေ200ကျော်တယ်200ကျော်တယ်ပေါ့နော်200ကျော်ကျော်လေးနိုင်ငံပေါင်းရှိတယ် အဲ့ဒီနိုင်ငံပေါင်းကဒီမိုကရေစီကအင်တာမှာတွင်ကျယ်တဲ့ထုံးကားရဲ့ပြီးတော့ရှစ်ရောက်ဆုံးဖြစ်နေတယ်ပေါ့နော်တက္ကသိုလ်စာပိုင်ပိုင်ရင်စနစ်ဆိုရင်ရှင်ပြိုင်မှုက 0ပါဝင်မှုကလည်း0အာဏာပိုင်စနစ်ဆိုရင်ရှင်ပြိုင်မှုတော့ရှိတယ်ပါဝင်မှုက 0ဖြစ်တယ်အချင်းမဲ့အာဏာရှင်စနစ်ကြတော့ပါဝင်မှုတော့ရှိတယ်ရှင်ပြိုင်မှုလုံးဝမရှိဘူးဆိုတော့ဒီမိုကရေစီမှာဆိုရင်ကတော့ ပါဝင်မှုအရင်းမြင့်တယ်ရှင်ပြန်မှုအရင်းတော်အကောင်းတယ်ဒီမိုကရေစီအချောင်းရင်းအငဲအချုပ်နဲ့အကင့်တယ်လမ်းကူကြီးကတိစွာရင်လူအများအုပ်ချုပ်တယ်အချိန်မှန်လေးရွေးကောက်ပွဲရှိမယ်လူအနေစုတူချင်းစီရဖွင့်ရေးကိုကာကွယ်ပေးမယ်ပြီးတော့တရားဝင်စုမယ်စုံမှုမယ်ခွဲခြားဆက်ဆံမှုတွေရှိအောင်တန်းတူရှိမှုတွေခွင့်ရင်းညီရမှုတွေပေါ့နော်ရှိရ ပြီးတော့အပေးယူတဲ့ညီနိုင်ဆောင်ရွက်ခြင်းဒီနီဂိုရှီယေးရှင်းပေါ်တော့ဒါရှိဖို့လိုရဲဒါသူရဲ့လက္ခဏာတွေဖြစ်တယ်။ဒါရဲ့ဒီမိုကရေစီဆိုတာသူတို့ပြည်သူအကုန်လုံးကဆုတယ်ပြည်သူတွေအကုန်လုံးဆုပြီးမှပြည်သူတွေကပဲဆုံးဖြတ်တယ်ပြည်သူတွေကပဲအကုန်လုံးစီမံဆောင်ရွက်တယ်ကိုစားပြုဒီမိုကရေစီမှာကျတော့ကိုအတွက်လုပ်ပေးမဲ့သူကိုကျွန်တော်မဲပေးပြီးမှရွေးချယ်လိုက်တယ်သူကကိုစားပြုတော့ဟ
ဒီမိုစီရဲ့လက္ခဏာဒီကဘာတွေလဲဆိုပြီးတော့စစ်တမ်းပေါက်တဲ့အခါမှာငါစက်ငါစက်ခုနှစ်ရခိုင်တော့ကလုံးဝမကြည့်ကြဘူးဒီမိုစီရဲ့လက္ခဏာပါလေဒီမိုစီကငေးချမ်းကြီးတဲ့လုံးဝမစားဘူးပြီးတော့ဒုတိယအများဆုံးကလွတ်လပ်စွာပြောဆိုခွင့်ဒါအမှန်တရားမှန်ပါလေ ဒါတို့ကစီးပွားရေးမှုတွေကဘူး။ဒါလည်းသူရဲ့လက္ခဏာတော့မဟုတ်ဘူး။ဒါကောက်မှုနဲ့ပြန်ရေးဒါလည်းဒီမိုစီရဲ့လက္ခဏာတော့မဟုတ်ဘူး။တန်းသူညီညာမှုဖြစ်တယ်။ဒီမိုစီရဲ့လက္ခဏာပေါ့နော်။ဒါကိုလေးညီသားမှုကလည်းဒီမိုစီရဲ့ဒီလက္ခဏာဖြစ်တယ်။
ဒီဟာကဘောင်းဆောင်ရွက်ခြင်းရဲ့အပြန်အလှန်ဉာဏ်ချင်းတာဒါဒီဟာတကယ်တမ်းဆိုရင်အခုကျွန်တော်မြန်မာနိုင်ငံအခြေအနေရတာပရမဆုံးဖြေကြားရတူရအများဆုံးဖြစ်တယ်ဘောတော့ကျွန်တော်ပေါင်းဆောင်ရွက်မယ်အပြန်အလှန်ကြီးနိုင်မယ်ဆိုရင်ပဲတိုင်ပေမဲ့ညှိကုန်ပဲဒီပိတ်ရေလုံးပဲဘောတော့ဒါဒီဟာခေါင်းသားဘုလို့အနည်းဆုံးဖြေကြားရတူဖြစ်တယ် အချုပ်ရေးအချုပ်ရေးမှာလည်းဘောတော့အချုပ်ရေးဒီမဲ့အချုပ်ရေးဆိုရင်အစိုးရဘောအုပ်ရေပြုတ်ရေးဆိုရင်ရွတ်တော်ဘောပါလီမန်ဘောတရားစီရေးဆိုရင်ဂျတ်ဘောတရားသူကြီးဘောတော့ဒီတရားရုံးတွေဘောတော့ရှိနေတယ်ကဲဘယ်သူမှအနာမများဆုံးရှိနေတယ်လို့ထင်ကြတယ်ချစ်ချစ်ရအောင်သူတို့ဘယ်လိုမျိုးဆက်ဆံကြလဲသူဒီမန္တန်တုံးခုဘောတော့ဒီမန္တန်တုံးခုကဘယ်လိုတွေ ချိတ်ဆက်ပြီးမှဘယ်လိုတွေသူတို့ဘောနော်အဲထိန်းချောင်းနေကြတယ်လဲဆိုတော့တစ်ချက်တော့ချစ်ရအောင်ပရမနီနဲ့တစ်ချက်ရှိတော်ပြီဥပရိပြည်ကအချိုးရေးဘူးတစ်ချက်တစ်ချက်သုံးချက်လေးချက်ငါးချက်၆ချက်ဘယ်လိုချစ်ဒီမှာလည်းတရားစီရင်ဘူးတော့ထိန်းချောင်းတယ်ခုနှစ်ချက်ရှစ်ချက်ဘူးချက်ဥပရိပြည်ကဘူးချက်ရှိရင်တော့ကဲအချိုးရေးတစ်ချက်တစ်ချက်သုံးချက် ဘုချွေရာတုံးချက်ပဲရှိတယ်တရားစီရေးကဒီမှာတရားစီရေးအရာဥပ္ပေပြည့်ပြီးမှလည်းထင်ကြတာတစ်ချက်ရောနှစ်ချက်ဆိုတော့ဘယ်သူမှပုံများဆုံးလဲဥပ္ပေပြည့်ပြီးမှအများဆုံးဖြစ်တယ်နော်အဲ့ဒါဖြစ်တဲ့ကဘာဖြစ်တဲ့ကဥပ္ပေပြည့်ပြီးမှလည်းအချမ်းမှန်တယ်ငါတို့ကတော့ပုံမှအနေနဲ့အားတောင်နေတယ်ပေါ့နော် ဘာဖြစ်လို့လဲဘာဖြစ်လို့လဲကဲဥပ္ပရိပြည့်ရေးမှန်တိုင်းအချွေးရေးမှန်တိုင်းရစီရေးမှန်တိုင်းမှာဥပ္ပရိပြည့်ရေးမှန်တိုင်းကဘာဖြစ်လို့အာနာပိုရှိနေတယ်ကြလဲဆိုရင်ပြည်သူလူထုတွေကိုယ်တိုင်ကမဲထဲ့ဒီမှာကျွန်တော်ရွေးချယ်တဲ့သူတွေကဥပ္ပရိပြည့်ရေးမှန်တိုင်းမှာရှိနေတာမလို့ဖြစ်တယ်ပြီးတော့ဆုလူတော်ကဒီဘုတော်နှစ်ခုပေါင်းမှပြီးတော့ဆုလူတော်ဖြစ်တယ်နော်နောက်တစ်ခုကတိုင်း
저는 스가인다인 그 도구노 집이네서 집이네 그 도구노 알아 디다시네 디나구아 피랑수 어셈피데 디드구아 피네네 타이 어셈피데 마투바우 담묘네 대역시 묘네 방 냐마나마 묘네 방 330 시데 담묘네 대역시서 330 묘네 방 330 우 보노 비두루도 위나피데 대야네 30 템로다 시파이 그럼 템로다리야 빠니리 다음에 비네 14 시데 14 코나 비네 코나 타임스 로 14 냐와인 바네 냐모레스 산네루 에 비네 타쿠마 산우시 타임 타쿠마 소레 산우시 테냐라 비데 뉴타 후도 드 산우드로 타임 타다이 아트 산우 비네 타비네 드 산우 피데 아콜로 사 코나 비네 코나 타임스 로 14 14네 산네네 냐와인 블라 오지메 တရား66ဟုတ်ရှိဘူးတရား66ဦးเนาะဆိုတော့ဥပရိယရာအမျိုးသားဟုတ်တော့အတွက်တက်မတော်သား56ယောက်ဆိုမှာတက်မတော်သားရောင်းဝင်ပါနေတယ်အမျိုးသားဟုတ်တော့မှာ224ယောက်ရှိတယ်ကဲကြည့်ကြည့်အောင်ဒီနှစ်ခုပေါင်းလိုက်ရင်ဘယ်နှစ်ခုဖြစ်မလဲ